야 꼬야마 给顾总来来大家，阿麦麦三点幺七八那边，阿麦完了吧？阿麦那边来大家三点的跑。给顾总呢，到那边阿麦三点边的幺七八那边，阿麦来玩吗？阿麦那边三点，不中了。好嘛，好嘛。完了吧？哎，白一彪在他那边。哎，白一彪，那新代表，那新彪呢？拉粑粑了不？吃青边炒，吃青边炖，那生煎汤有没有？那龙龙米有没有？炒的龙山鸭了呀！没几个，没几个，怎么搞嘛的？炒的龙山米炒的有没有？那嘛，你来吧。你说呢？你是在年年呀？你不要，他妈的嘛！没几个，手抽不要，太紧张了，你看。毛利鸡，晓得了吧？你说毛利鸡是毛宝家毛利鸡哦，晓得吧？刘总，那毛利，到时候我比较白头的，我比较主要毛利鸡是吧？刘总，万一是老的，万一是老的，考虑高价了，兄弟啊！咋被偷的后边露出来了？哦妈呀！哦妈呀！听我的，来大家工商会，好吧？来大家不能哭吧？别比较那个龙啊！你那里毛利几条在哪呢？刚才打比没弄？哎！哦妈的呀！哦妈的！江南也不行哦，一天老板的别搞了呀，别叫了呀，喏，江南项目你拿来一个。哎，一分钟，龙岩奖金龙岩都，龙岩的麦啥子牙齿比呀？哇，蛮激烈的。麦，五块吧？八柱的呀？那是这把的，那你快吧。你快吧的。你输了。你输吧的。看大家，把这边把你们放出去吧。好嘛的呀，不输也不落，没有。啊，不输人，俺都没有比他的不落吧的，喏，好嘛嘛的呀。老光嘛那个，就是呢，老新边牧，老新边牧嘛了，阿龙在带亚细他了，对起来了，小龙在带不着，对，老小龙在带不着，不中了，不起来了，没力度不着，皮亚贝你们滴了，那我不进去的，没部分的，那看到我们家那边，红绿地标还来吗？毛来的呀，别在这不住来的，你老些，我妈妈买没吧呀？我买，爸爸不住呀。啥都没包。毛来的是个交点红白头抓皮的，交点吧呀。哎，走吧嘞。哎，走了就不回来了，你知道吗？快追！快追吧，那家伙，怎么啥子都不要呢？没人打架了，哎呀，他没变，好老妙，啊，他没变了呀，啊，不要心动，不行的。这光棍的不老，啥他妈路标路呀，我的呀，光棍的呀，看见没？难打呀，今天呀喽，咱真的比呀没变，啊。
ကျောင်းပန်းဝင်တော့ကျွန်တော်ကြောင်းဆရာဘူးလုံးဝသဘောသာမပြေတော့ဘဲနဲ့လက်ထားရအောင်ပဲသဘောသာပြေတော့ဘူးသုံးရထားပြီညာတော့ကျွန်တော်မောင်လေးကြီးကသုံးမများပြီးတော့လေးနဲ့လေးတို့ကြောင်းအောင်ပါညာကျွန်တော်နဲ့ကကင်းမကြတဲ့ကျောင်းဆရာဘူးတော့ကျွန်တော်ပြစ်ပယ်လိုက်တော့ပါဗျာဘေးသားမှာထိုင်နေပါလေဗျာသူ့ရေးသွားထိုင်နေနေတာလည်းမရဘူးဗျာမားသွားပဲမားသွားညောင်လေးနဲ့စောက်ပြပြန်လဲရရှိတယ်ကျောင်းဆရာပါတဲ့ကိုမမမရေးပါနဲ့ဗျာဟောစိတ်နာလို့ပါဗျာတော်တော်ကိုယ်တည်တယ်ဘယ်တော့မသိဘူးလေဒီဆိုတော့ဒီကရေကောခေါ်ယူရမှာအမရင်ဖြစ်သွားပြီးတော့ဘန်ဒါယာတမဆက်ရရှိပါတယ်အမ83ပါအဟုတ်တယ်မိလိုက်ပါဘာလို့ဒီလုံးမြောက်ဒီလုံးမှာတော့ဒီစီကရရှိထားတယ်ဗျာတော့6လုံးတစ်လုံးဖြစ်သွားပြီဗျာနော်ဟေးဟုတ်အဲ့မဟုတ်အဲ့ပါအောင်ပါလေဗျာဘလန်တို့အမြန်ပုတ်ကြပါနော်ကောင်းတာတက်ချင်းအမြန်လေဗျာနော်မအိတ်ဖို့ပါညာလိုက်ကျဲဘယ်လိုရှိလဲအောင်ပါလေဗျာတတရာဖမ်းထားတယ်ဘယ်ရောက်တာကန်ကြီးရပြီဗျာဟုတ်ပါပါဘယ်ကြီးကန်ကြီးကိုယူထားပြီးတော့ရန်ကျူပါမကန်မဲနဲ့ကုချင်းသုံးပြီးတော့ဘတ်သွားတယ်ဗျာနော်ပေးစမှာကကွန်မန်နေဖတ်ရလို့ပါတယ်ကွန်မန်နေအမတ်တမတ်ဆက်တက်ပါတယ်အမတ်တိုင်း4ပါကွန်မန်နေပြန်မပြေးပေးနိုင်လားတောင်းမှပါလေဒီဆိုတော့ PC ခွာသွားတာမြင်ရတယ်ဗျာဘာဖြစ်မှာဖုန်းနိုင်မှာကောင်းလားပေါင်းနေဗျာတချင်းရနော်မြန်ဆန်ပါလေဗျာမြန်ဆန်နေအားပါလေဗျာနော်ဆိုတော့ဘာဘာနေနေပဲသူစီရအဲ့ဘာလို့ဟောနေလဲ။ဟာနောက်ကြည့်။ဘယ်လိုလုပ်ရလဲ။လေးဘာမှပေါ်မလို့တော့။ဒီပြန်ကြည့်မှန်းရအောင်။ဘောလုံးရ။အာ။ဘိုင်းနိုင်မှာ။မတ်။ညောင်လေးပင်တမတ်ဆက်တက်ပါလေဗျ။မတ်ဖိုင်နိုင်မှာ။ငါးမတ်၊ကိုးမတ်ပါ။သင်္ကလုမနိုင်တော့လိုက်ပဲတွင်းရတော့မှာပေါ့နော်။ဒေးတာ။ကဲ။ကျောင်းသားတချင်းညံဆန်ပါလေဗျာ။ကောင်းတာကြင်ကိုပြစီရတော့ဘရော့မိမထားသေးဘူးဗျလောလောဆယ်ပါတော့နော်ပြစီဘရော့ကိုအလွတ်ပုတ်ထားနိုင်တာမြင်တွေ့ရတယ်ဗျမတ်95ပါ95ပါအောင်ပါလေဗျာဒီမွားကနော်ခန္ဓာခန္ဓာပိုင်နိုင်ပါဒီမှာ300တော်တော်ပြည့်နော်မြင်နော်300ပြည့်ပြည့်ကြောက်လိုက်အောင်နားလည်းမပြအရောက်ကောင်ဟောမော်ရွာဘယ်ဖန်းညာတင်ပြကရုံးလေးရဲ့ဟောမော်လေးဒီကတော့ဒီစီရတော့ဘယ်ကြီးလဲဘရော့ကိုရှောင်ပြီးတော့ကားနေတာမြင်တွေ့ရတယ်ဗျာဟုတ်တယ်ဗျကိုဆိုင်ကောင်းလာကြောင်းတို့အရင်ခက်ခဲလေးကမတ်69ပါ
ကောင်းပါလေဗျာဓာဝေးကောင်းပါเนาะကောင်းတော့အဲ့တခုကိုကျွန်တော်အကြိုက်ဆုံးပဲဗျာသူ့ဘရော့လာတက်တဲ့ခါမျိုးမှာဆိုလို့ချင်းဓာဝေးတွန်းချတာเนาะအရင်ဖပါသေးတယ်ဖိုင်နယ်ဟိုဘန်နဲ့မှာတောင်းတာတော့ဝေးဝေးတော့နိုင်ကောင်းပါလေကြောက်ဦးဆရာလေနော်ကြောက်တော့ရှင်တုံးနိုင်တောင်းပြီးရင်꽈ချင်းကတ်ချင်းအကုန်ရတယ်ကြည့်တာပြီးပြီလမ်းပုတ်ထားရဲ့အဲ့ဒီလမ်းပုတ်ထားရဲ့ဒီနော်အထက်ဝင်ဝင်အလုံးပေါ်ဆရာလေနော်ဒီလိုမျိုးအလုံးမျိုးဆိုလို့ရှိရင်ဒါဖိုက်တာတွေတော်တော်များများတချို့ဖိုက်တာတွေမကြိုက်ကြဘူးဗျအထက်ဝင်သွားတဲ့အလုံးမျိုးတွေပေါ့နော်အဲ့လိုအလုံးတွေဆိုရင်ចောင်းသားကအမားခံတယ်ဗျလှန်သွားတယ်နော်ကောင်းပါလေဗျဆယ်ချင်းနော်ဘယ်ကြီးအောင်ပါလေဗျာဘယ်ကြီးဒီကလုံးလဲပစ္စည်းကိုပြားပေးနိုင်ညာနေဗျာဇွန်နော့အနောက်လေးပင်ကစားသမား3ယောက်ဖြစ်ပါလေဗျာအဲ့ဒါကြောင့်ပါလေလက်ဖြစ်သွားပြီလက်ဖိုက်လက်စစ်哦好了那怎么了三对啊是吗哦交起来了三加一的对你是有皮阿伯的在不要把我消费了一切搞到不然赶紧再做了对面啊这边然后那边沙贝边的要洗他们来那么吃来吧来吧ဟောပါလေဗျာအိထက်ဆယ်ထားပြီးတော့ကိုတွင်ကိုတက်သွားတယ်ဗျာနော်ဘယ်ကြီးကန်ရင်တော့ပြီးသွားတယ်ဗျာကျောင်းသားဆယ်ချင်းမှာတကယ်လို့နော်တကယ်ဗျာဆိုင်သားလေးမှာဆရာလေးနော်ဆိုင်သားလေးမှာဆယ်ချင်းပါပါနော်ဆယ်ချင်းလည်းအရင်အဖို့ရတယ်ဆရာလေးနော်လက်စစ်ပါလက်စစ်ပါဆိုင်သားလေးမှာချင်းဆယ်ချင်းအကုန်ကိုပြည့်စုံပါလားပြီးသွားတယ်မြေကလုံးလမ်းပုတ်ပါပြန်ပြီဗျာကျွန်တော်တော့ပတ်ပါလေဗျာ။ပတ်ပါကြတယ်ဗျာ။ခဲဝင်တဲ့အလုံးတွေကိုလူလှန်နိုင်နှဲနိုင်တဲ့ဖိုက်တာတွေကဒါတော်တော်ရှားတယ်ဗျာနော်။ဘာမှမပေါ်တော့။ဘယ်ကြီးဝင်ချုပ်ထိုးထားပြဗျာ။ဟုတ်ကဲ့။ဝေးပါဗျာ။ဘရော့လွတ်သွားတယ်ဗျာ။မက်ကတ်တက်နေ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 ဗျာ။ PC ရဲ့ပုတ်ချင်းဟာဝေးသွားတယ်ဗျ။ဒိုင်ကတော့လိုင်းတာယာဘက်ကိုအမှတ်ပေးထားတာတွေ့မြင်ရပါတယ်ဗျ။မတ်ဝမ်းစစ်ပါ။ဟဲ့ဒီကလုံးကတော့ပစ္စည်းရဲ့တက်ချင်းဟာဘယ်ရဲ့ဘလို့လွတ်လွတ်ကျွတ်နဲ့ပုတ်ထားနိုင်တာတွေ့မြင်ရပါတယ်ဗျ။ဘာလို့ဈေးမဆက်လက်ပါ။အဲ့ကျန်တာလက်စားပါ။ငါပေးကြည့်တော့ပဲဒါ။ဒါတော့တော့ပေါ့။အော်ရေးတက်။ဟေး။အဲ့ဒီချက်မှာတော့ဦးစီးကဘယ်တော့အမှန်ရရှိအောင်ထုတ်သွင်းလိုက်ပါဗျာ။ဟဲ့ပါ။ဆက်ပန်းတွေ့ပါ။ဟုတ်ကဲ့တော့။ဒီကပါလေ။ဒီကပါလေ။ကျရမို့။ဟဲ့။နောက်လေးမြန်မာဆက်တက်ပါလေဗျာ။အမအဲ့တွေ့ပါဘာလဲကြည့်လို့ပဲကဘယ်ဆုံးဘာလဲကြည့်လို့ရတယ်ဘွားရည်ကြိုင်တင်လာလို့ငါနာရရစေဘာလဲကြည့်ဘွားရည်ကြိုင်တင်လာလို့ဘာလဲကြည့်လို့ငါနာရရစေဘာလဲကြည့်လို့ရတယ်ဘွားရည်ကြိုင်တင်လာလို့ငါနာရရစေဘာလဲကြည့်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 လို့ကျွန်တော်ဒီချက်ကစားပြကဘလုံးလေးရဲ့ညာလိုင်းရဲ့ဝိုက်ပြီးတော့ဝင်သွားခဲ့ဗျာ9 2နိုင်တွဲပါဘောမလေးရာဘေးကျင်ချင်းเนาะเนาะတော်တက်တာပါလေဗျာကောင်းတာတစ်ချက်ထိတွဲနိုင်ပါချက်ထုတ်ကရန်သွားတာဗျာเนาะပြည့်စက်ထဲရောက်သွားတဲ့လုံးကိုဘေးကြီးဘက်လင်းနဲ့ပြန်ပြစ်တင်တာไปปอกเปลี่ยนยောက်เด้อเปียเฮ้ยเฮ้ยซาไปทุ่งเด้อเปียเฮ้ยครับพี่ซิโอท้องพี่ออกอ่ะอ่ะชาปุยตื้อชูว่ะเปีย
ဒီဆိုတော့ထမင်းသားလက်မရရှိပါပြီဗျ။အမဟုတ်နိုင်ပါ။နောက်လေးပင်သာပြီးပြန်လဲရရှိပါရဲ့ဗျာ။ဝေးပါရဲ့ဗျ။ဒီကောင်နောက်လေးပင်အမတ်တမတ်ဆက်တက်ပါလေ။အမတ်လက်ဟုတ်ပါ။လက်ဟုတ်လေ။ဟောင်းပါလေဗျာတောင်းတာကိုတက်ဖို့ဆိုတာမလွယ်ဘူးကြာနော်။ခွဲချင်းရက်ချင်းခွာချင်းဘက်ချင်းဟုတ်လက်လေးတော်တော်ဆုံးနဲ့ဖိုင်တာပဲဗျ။ဂျွန်မျိုးသူအေးစေးဖမ်းထားတယ်တင်တယ်ဗျ။ဒီကကြာရပဲကောင်းလားသူ့ဘက်ပြီးတော့ဆက်ပြီးပြန်ပြီးမှာဗျကာသူ့ကကောင်းလိုက်လောဝါပါဝါတော်ပါလာပဲဖတ်ထုတ်ရဗျာကြောင်းလားနော်ပါရင်းနေထုတ်တော့နော်ကောင်းပါတော့ကောင်းပြနေတာဆရာလေးဒီဆိုတော့ခန္ဓာရဆက်ပြီးပြန်ရရှိပြီဗျအော်ဘေးကြီးဘရိုမိခင်နဲ့ကဝေးဖြစ်သွားတယ်ဗျမတ်လာဟုတ်ပါဒီစီရာလာကျောင်းတော့ဘယ်လုံးမှမမိဘူးဘယ်လုံးမှမမိဘူးကျောင်းတော့နေနေလုံးဟမ်နေနေဘောဘရိုလမ်းကြောင်းထဲဝင်နေအလုံးမမိနဲ့နော်အာနေနေလုံးမှနေနေလုံးမှမိကနော်ပေါ်တာပြီးပါရင်ဘယ်လိုမှမရဘူး။ဘာဖြစ်ချင်မလားဟုတ်ပါပဲဗျ။လေးအမစီကိုထုတ်လို့ဒီပေါ်ပြန်သွားတယ်။ကဲနောက်တစ်လုံးကြည့်မယ်ဗျ။ဟေးဟောဗျာဖမ်းပါတယ်ဗျ။ဒါပဲ။ဒါပဲ။နောက်လေးကမှတ်တဲ့ဝိုင်းဗျ။မတ်ဝမ်ဟုတ်ပါဒီကတာပါလေဝမ်ဟုတ်ပါ3 4 5 6 7 8 9 10အမတ်တွဲဟုတ်ပါဒီစင်းလာတော့ကြည့်မယ်ဗျာဒီစင်းလာလဲတောင်းတာရဲ့တက်ချင်းကိုပြစ်စီခံတားမထားနိုင်ဘူးဗျာဒါပေမဲ့အမဟုတ်တွဲပါဘယ်တော့အမတန်ကြီးကောင်းနေပြီဗျာနော်ဟုတ်တယ်။ဟဲ့။ဒါပဲ။အဲဒီဆိုတော့အမတ်တက်ဖို့ညာပါဗျာ။ဒီထက်ကဖတ်ဖို့အထုတ်ဟာအမတ်တက်ပါလေ။ဝိုင်းပါ။ဝိုင်းရင်းဖြစ်သွားတဲ့အတွက်ကြောင့်ပြန်ဝင်ရေးထည့်တဲ့အချိန်မှာနိုင်သာရ point ဆိုတဲ့အမတ်ကိုရယူပါရဗျာနော်။အမတ် point ပါမောင်။ကျပါလေ။ဒီကလုံးလေးကိုင်းပြီးထောင်ပြီးကြာအဲကွဲတာပြီးသွားတယ်ဆရာလေးကနော်ကောင်းတော့ဘယ်တော့မှမမှုတကောင်းနော်တော့ကောင်းပါပါလေဗျာကဲဒီကွဲတော့ကျွန်တော်တို့နိုင်ရရှိသွားတယ်ဗျာနော်ဒီစီသူအားလုံးမင်္ဂလာပါလို့ခံစားရညီလေးတွေလည်းစေသူပါအားလုံးနော်နောက်ပွဲကျပွဲကောင်းရှိရင်လည်းကျွန်တော်ထပ်ထွန်းပေးပါမယ်လို့ညီကိုနော်အားလုံးကျေးဇူးပါဗျ။